တို့ EFF gas ရရှိနေတာကတော့ရတလန်းထိပ်မှာရှိတဲ့ရွှေတူးမှုပြန်ခေါက်ဆွဲကြဆိုင်ဖြစ်ပါတယ်ဒီနေ့စီစဉ်လေးကတော့ရွှေတူးမှုပြန်ခေါက်ဆွဲကြဆိုင်နဲ့ပူးပေါင်းပြီးတော့ EFF gas က50လန်းထိပ်မှာရှိတဲ့ဖျားเจ้าလေးတစ်ခုမှာအလူပွဲလေးပြုလုပ်သွားမှာဖြစ်ပါတယ်ဒီနေ့ပြုလုပ်မယ်အလူလေးနဲ့ပတ်သက်ပြီးတော့ရွှေတူးမှုပြန်ခေါက်ဆွဲကြဆိုင်အတောင်ရှိတဲ့လူနဲ့စကားတော့ပြောလိုက်ရအောင်ကျွန်တော်ရွှေထူးမိုးပြန်ခေါက်တဲ့တန်တာဝန်ရှိသူတယောက်ဖြစ်ပါတယ်ခင်ဗျာဒီနေ့မှာတော့ EFF gas ရဲ့လူလေးမှာကျွန်တော်တို့ရွှေထူးဆိုင်မှာတိုရှည်လေးပေါင်းကူညီဖြစ်ပါတယ်ခင်ဗျာကျွန်တော်တို့တိုရှည်မှာဆိုရင်ပဲရင်ရဲ့တက်တနီရဲ့ပကြေးရီရဲ့၃မျိုးပါပါတယ်ဆိုပဲရင်မှာတော့အဓိကအပြင်ဘူးသီးရဲ့ပဲသီးရဲ့ပေါ့အဓိကထားပြီးချက်ပါတယ်ရှင်မှာဆိုရင်တော့ရုံးမနီသီးခန်းကျင်သီးကိုအဓိကထားပြီးတော့ချက်ပါတယ်မစလာနဲ့အနံ့အမွှေးအောင်လို့တက်တနီကတော့ရေပဲကိုတခြားလောပြီးတော့မှချိတ်ပါတယ်ချိတ်ပြီးတော့မျိုးသီးနဲ့တခြားဆက်ပါတယ်ဆိုရတာရှိတယ်ကျွန်တော်ကတော့ EFF gas ကပါဗျာဆရာတော်ရဲ့လေဒီဖျားเจ้าဒီနေရာလေးနဲ့ဆရာတော်ရဲ့ဘွဲ့နာမည်လေးမိတ်ဆက်ပြပါဦးခင်ဗျာ ဘုရားကျောင်းတော့ဘုသူတော်မြို့နယ်50လက်စီဘော်တရာပြမလူမပိတ်တဲ့ဘုရားကျောင်းပါကျွန်တော်လက်ရှိဒီဘုရားကျောင်းမှာဆရာတော်ဘုန်းကြီးပါဟိုဆရာတော်ဘုရားကျောင်းမှာအရင်တော့အခုလိုမျိုးလူတန်းတွေပါလာလုပ်ခဲ့မှုတာရှိလားခင်ဗျာမရှိခဲ့ပါဘူးမရှိခဲ့ဘူးကျွန်တော်တို့အခု EFF ကနေပြီးတော့လာပြီးပြုလုပ်ပြီးတဲ့အလူလေးပေါ်မှာဘယ်လိုမျိုးလေးစိတ်ခံစားမှုလေးဖြစ်မိပါသလဲခင်ဗျာအခုလူတန်းကရဝမ်းသာပါတယ်ဒီထက်မကဟိုလူတန်းမှာစီးဆိုပြီးမှထူထောင်ပြပါတယ်ကျွန်တော်တို့ဒီနေ့လူလေးမှာသူရှိလာရောက်ကြိုပြီးတဲ့ဆိုင်းနေအောင်ပြောပါတယ်ကျွန်တော်တို့ကအရင်တော့မိသေးနဲ့လောက်တာပေါ့မိသေးနဲ့လောက်တာကတော့အချိန်တော့ကြာတာပေါ့ကွာအချိန်နဲ့ပေးရတယ်ပေါ့ဒီနေ့ EFF လူလေးမှာတော့ဒီကန်းနဲ့လောက်တာကတော့ညနေညစံနဲ့အချိန်တို့တွင်းမှာလည်းပွဲရည်တဲ့ညများထွက်တယ်ပေါ့ကွာကန်းနဲ့လောက်ရတာတန်းရှင်းနဲ့တက်ဆက်တယ်လောက်ရတာအဆင်ပြေတယ်ပေါ့ကွာဒီနေ့လူလေးမှာကျွန်တော်ပေါင်းလေးတဲ့ပြရန်ဝတ်တာပါတယ် EFF ကနေလည်းနောက်များမှာလည်းဒီတက်မကလူနိုင်တက်နိုင်ပါစေချူတောင်းပေးပါတယ်ကျွန်တော်တို့ရွှေထူးနေပြီး EFF gas ရဲ့လူမှာပါဝင်ကူညီခွင့်ရတဲ့အတွက်ရန်ဝမ်းသာပါတယ်ခင်ဗျာကျေးဇူးလည်းတင်ပါတယ်နောက် EFF gas နေပြီးနောက်ထပ်ဒီတက်မကလူနိုင်တက်နိုင်ပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာအတူသွားကြမေကွာဘူမြကင်ဝေးတဲ့ဘွာ EFF အမြဲအနားရှိနေပြီ EFF အမြဲနားရှိနေပါEFF အမြဲတမ်းရှိနေပါလောကပြတ်နာ